ကျွန်တော်ငွေစင်းကောင်းစင်းစီစဉ်သတ်မှတ်ပုံနဲ့ဝင်ငွေထွက်ငွေအကြောင်းတွေကိုပြောပြပေးမယ်။ပထမဆုံး cash flow ထဲကိုဝင်လိုက်မယ်။ငွေစင်းကောင်းစင်းထဲမှာဒီဘက်မှာဆိုရင်အဝင်ရှိမယ်ဒီဘက်မှာဆိုအထွက်ရှိမယ်။ဒီမှာကျွန်တော် store တစ်ခုအတွက်လိုအပ်မယ်လိုအပ်နိုင်တဲ့ကောင်းစင်လေးရောထည့်တော့ပေးထားတယ်။ထွက်ငွေမှာပဲ။ဒါပေမဲ့ကွက်ကိုလိုချင်တယ်ဆိုရင်အဲ့နဲ့တက်ပြီးတော့ဒီအဲ့နဲ့အသေးထက်တယ်လို့ရတယ်။ပြင်ရင်အတင်းနဲ့ပြင်လို့ရတယ်ဖြတ်ချင်ထောက်ပြီးဒလီနဲ့ဖြတ်လို့ရတယ်ငွေစင်းကောင်းစင်တွေဒီလိုစီစဉ်ထားမယ်ကျွန်တော်ထည့်ထားပြီးသား walking ဖြစ်နေပြီဆိုတဲ့ဟာမျိုးကြရင်တော့ကျွန်တော်ကဒီငွေစင်းကောင်းစင်ကိုထောက်ပြီးတော့မဖြတ်သင့်ပါဘူးဘာဖြစ်လဲဆိုတော့သူ့အောက်မှာရှိတဲ့ထပ်ထည့်ထားမယ်စင်းရင်ဒီပြတ်တော့မှဆိုလို့ပါဒါတော့ဒီဟာကိုဒလီနဲ့ဖြတ်မယ်ကိစ္စကိုတော့သတိထားရမယ်ငွေစင်းအဝင်နဲ့ငွေစင်းအထွက်ကိုထည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီငွေစင်းအဝင်မှာဝင်ငွေရှိရဆိုလို့ရှိရင်ချားဝင်ငွေမှာလာပြီးတော့ထည့်လို့ရတယ်။ခုနထည့်ထားတဲ့ကောင်းစင်တွေဒီမှာ new ခေါ်ပြီးတော့ဒီကိုပြန်ခေါ်လဲရတယ်။ကျွန်တော်တို့မှာဒီနေ့တစ်နေ့လုံးရောင်းပြီးသွားရင်ကျွန်တော်ရောင်းပြီးတဲ့ငွေတွေကိုဒီမှာပြန်ပြီးတော့ရောင်းအောင်ငွေဒီနေ့ဆိုအဲဘသူငွေသိမ်းနေပေါ့နော်ရေးလို့လည်းရတယ်ဘာမှမထည့်ပဲလည်းရပါတယ်ဒီ description မှာဒီရောင်းလိုက်တဲ့ရောင်းချေးသည်ငါသိမ်းဆိုပြီးတော့ထည့်လိုက်မယ်ဒါဆိုရင်ဒီနေ့စာမှာဒီအချိန်ဒီရဆွဲနဲ့တစ်ချောင်းဝင်သွားပြီပြီဒါသည်ဝင်ငွေအစင်းဖြစ်တယ်ထွက်ငွေအစင်းကိုထည့်ခြင်းနဲ့ဆိုလို့ရှိရင်လည်းဒီမှာကျွန်တော်ကထွက်ငွေသည်ဝန်နန်လာစာဒီမှာဆိုလို့ရှိရင်ဒီလိုထည့်လိုက်မယ်ထည့်ထားပြီဆိုလို့ရှိရင်ကျွန်တော်ကထွက်ငွေသည်3သိန်းရှိတယ်ဝင်ငွေသည်5သိန်းရှိပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ဇယင်းကျုံမှာဆိုလို့ရှိရင်5သိန်းဝင်ငွေနဲ့ထွက်ငွေ3သိန်းရှိထားပါတယ်ဒီတော့လက်ကျန်သည်1သိန်းကျန်ပါတယ်ဒါရီသည်ဝင်ငွေထောက်ငွေကိုပြင်ပြပေးတာဖြစ်တယ်ဝင်ငွေထောက်ငွေကိစ္စလောက်ဆိုသဘောပေါက်လောက်ပါ